ကျမ်းပြည်မြောက်ပိုင်းကျူကုတ်ပန်ဆိုင်နီကောင်းခါကြေးရွာမှာခရိယန်နှစ်ချင်းအသင်းတော်ကစေတနာဝန်ထမ်းကချင်းဆရာမနှစ်ယောက်အာဓမ္မကျင့်တပ်ဖြတ်ခံခဲ့ရတဲ့ကိစ္စမြန်မာစစ်တပ်ကကျူးလွန်နေလို့အထောက်အထားမဲ့မဆွဆွဲချင်တာဟာရင်းကြံရေးဖြစ်စဉ်ထိခိုက်မှာဆိုလို့ဖြစ်တယ်လို့ဦးမြအေးကဇန်နဝါရီ22ရက်မှာပြောခဲ့ပါတယ်။တိုင်းရင်းသူကျောင်းဆရာမနှစ်ဦးကိုလူမဆန်စွာတပ်ဖြ
ောင်းဆရာမနှစ်ဦးအာရမကျင့်တက်ဖြတ်ခံခဲ့ရတာနဲ့ပတ်သက်လို့ရန်ကုန်မြို့သတင်းစာရှင်းလင်းပွဲမှာ88မျိုးဆက်ကဦးမြအေးကပြောခဲ့ပါတယ်။တရခန်းဒီစစ်တပ်ကဖြစ်ဖြစ်ဒါမှမဟုတ်လက်လက်ကင်ထားတဲ့တပ်ဖွဲ့တစ်ခုကပဲဖြစ်ဖြစ်အရတားတွေတဲကလည်းဖြစ်ဖြစ်ကျူးလွန်တဲ့တရခန်းကိုတိတိလေးလေးပေါ်ထုတ်ပြီးတော့မှဥပဒေအရတိတိလေးလေးပြက်ပြက်သားသားအရေးယူဆောင်ရွက်ဖို့လိုပါတယ်လို့ကျွန်တော်တို့မြင်ပါတယ်။ကချင်တိုင်းရင်းသူစေတနာဝန်ထမ်းဆရာမနှစ်ယောက်အာရမကျင့်ခံရပြီးတက်ဖြတ်ခံခဲ့ရတဲ့နေရာရဲ့ဂိုက်တရားအကွာမှာတက်ချထားတာနှစ်ရက်လောက်ရှိပြီဖြစ်တဲ့ခမရ903မြန်မာစစ်တပ်ရှိနေပြီးတက်သေးကစစ်မှုရန်အယောက်20ကျော်ကိုစစ်ဆေးနေစေဖြစ်တယ်လို့ဆိုပါတယ်။ဒီအမှုကိုဖော်ထုတ်မှတိုင်းရင်းသားတွေအားလုံးပါဝင်တဲ့ငြိမ်းချမ်းရေးကိုရနိုင်မှာဖြစ်ပြီးကျူးလွန်သူကိုဖော်ထုတ်အရေးယူတာမရှိရင်ဒါဟာငြိမ်းချမ်းရေးဖြစ်စဉ်ကနေနောက်ဆုတ်တာပါလို့ကချင်အမျိုးသမီးငြိမ်းချမ်းရေးကွန်ရက်ကအားခွန်ကဆိုပါတယ်။အခုစနေကနေနဲ့မြန်မာဟုတ်ချင်တယ်လို့ရှိရင်အမှုမှာဖော်ထုတ်ပေးပါ။တရားမျှတမှုကိုပေါ်ဆောင်ပေးပါ။အဲ့ဒါမှသာလေသူတို့တိုင်းသားအားလုံးစီလုံးညီညွတ်တဲ့နိုင်ငံတူထောင်နိုင်မှာဖြစ်တယ်။ရင်းချမ်းရေးကိုလည်းပေါ်ဆောင်နိုင်မှာဖြစ်တယ်။အဲ့ဒါတွေကိုလူလူရှုမယ်ဆိုလို့ရှိရင်အမှုမှာဖော်ထုတ်ပေးနိုင်လို့ဆိုလို့ရှိရင်ရင်းချမ်းရေးကိုဘယ်လိုလားဘူးလို့ပဲကျွန်တော်တို့ကတော့ဆက်ဆဲရမှာဖြစ်တယ်။အမေရိကန်ပြည်ထောင်စုနိုင်ငံခြားရေးဝန်ကြီးဌာနကလည်းကချင်တိုင်းရင်းသူနှစ်ဦးအာရမကျင့်တက်ဖြတ်ခံခဲ့ရမှုအတွက်ကျူးလွန်တဲ့သူတွေကိုအမြန်ဆုံးဖော်ထုတ်ပြီးတရားဥပဒေရှေ့မှောက်ခေါ်ဆောင်ပေးဖို့မြန်မာအစိုးရကိုတောင်းဆိုခဲ့ပါတယ်။စေတနာဝန်ထမ်းចောင်းဆရာမနှစ်ဦးဖြစ်တဲ့မရန်လူရာနဲ့တံပေါင်ခွန်နန်သင်းတို့အတွက်တရားမျှတမှုကိုခေါ်ဆောင်ပေးဖို့လိန်ပိုင်းဆိုင်ရာအကြမ်းဖက်မှုတွေကိုချက်ချင်းရပ်တန့်ဖို့နဲ့လွတ်လပ်မျှတတဲ့စုံစမ်းစစ်ဆေးမှုချက်ချင်းဆောင်ရွက်ပေးဖို့88မျိုးဆက်မြန်မာနိုင်ငံအမျိုးသမီးများကွန်ရက်ကချင်ငင်းချမ်းရေးကွန်ရက်တို့ပူးပေါင်းပြီးကြေညာချက်ထုတ်ပြန်ခဲ့ပါတယ်။လူ့အဖွဲ့အစည်းတစ်ခုလုံးကနေခွင့်လွှတ်လို့မရတဲ့ဒီဖြစ်ရပ်တွေဟာပြည်ပြင်ပြောင်းလဲမှုတွေကိုထိခိုက်နိုင်သလိုနိုင်ငံသားတွေရဲ့ဘဝလုံခြုံမှုကလည်းမေးခွန်းထုတ်เสียဖြစ်နေတဲ့အကြောင်းကိုပြုံးချိုကဆိုပါတယ်။ဒီလူ့ဖွဲ့စည်းတဲ့မှာဘလို့မှခွင့်လွှတ်လို့မရတဲ့အဖြစ်အပျက်မျိုးတွေဖြစ်လာတယ်ဆိုလို့ရှိရင်ဒါကျွန်တော်တို့နိုင်ငံရဲ့ပြည်ပပြောင်းလဲဖြစ်စဉ်ကိုအများကြီးရိုက်ခတ်တာလို့နိုင်ငံသားတွေရဲ့ဘဝလုံခြုံမှုကလည်းမေးခွန်းထုတ်เสียဖြစ်သွားတယ်။ဒီကိစ္စတွေနဲ့ပတ်သက်ပြီးပြည်သူတွေရဲ့တန်ရေးကြီးဆိုးမှုနိုင်ငံတကာရဲ့စိုးရိမ်မှုတွေကိုပြည်ပြောင်းအောင်ရှင်းလင်းအောင်လုပ်ဆောင်ပေးရမယ့်တာဝန်ရှိတယ်။